မေးမယ်မိကောအာဒံဘုံရှိမှဖြစ်မှာလားဧဝမရှိရင်ရောမင်းဖြစ်လားမိကောမင်းချမ်းသာမှဖြစ်မှာလားမင်းအငယ်ဆုံးသောသူတွေကိုမကြည့်ရင်ကောမင်းနေနိုင်တာပဲလားစင်ရတဲ့ဘဝမှာမနေနိုင်ဘူးအဲ့ဆိုမင်းဧဝံဂေလိမဟောပဲလဲနေနိုင်တာပဲလားအငယ်ဆုံးသောသူတွေကိုဒီလောက်ပြိုလဲနေတာကိုလဲလစ်လူရှုပြီးနေနိုင်တာပဲလားမင်းချမ်းသာမှဖြစ်မှာလားဘုံရှိမှဖြစ်မှာလားအေဒင်ထဲမှာနေမှဖြစ်မှာလားဧဝမရှိရင်ကောမင်းဖြစ်လားမေးကောအာရန်ကိုဘယ်သူမှမမေးပါဘူးဒါပေမဲ့အာရန်၌ရှိတော့စိတ်သဘောဘုံမရှိရင်လည်းဖြစ်တယ်ဧဝမရှိလို့တော့မဖြစ်ဘူးသခင်ယေရှုခရစ်တော်သူ့မှာဘုံတွေမရှိရင်လည်းဖြစ်တယ်ငါသားမင်းမရှိလို့တော့ငါမဖြစ်ဘူးဟာလေလုယာအာရန်ကွာအေဒင်မှာနေမှဖြစ်မှာလားဧဝကိုမစာနိုင်ရင်ရောဖြစ်တာပဲလားသခင်ယေရှုခရစ်တော်ကောင်းကင်မှာနေမှဖြစ်မှာလားအပြစ်သားကိုမကယ်ရင်ရောဖြစ်တာပဲလားတခါလန်းလန်းမှာသွားနေတယ်လူတယောက်ကိုဓမြတွေရိုက်တယ်လူလမ်းဘေးမှာပြစ်ထားလဲနေလေဝိသွားတယ်ယေဘရဟိတ်သွားတယ်အလုတ်ကရေးကြည့်တယ်အလုတ်ရေးကြည့်တယ်ဥဆောင်တဲ့သူတွေမိမတော်မှာအရေးပါတဲ့သူတွေအလုတ်ကရေးကြည့်တယ်မြင်လားလမ်းဘေးမှာလဲတဲ့သူကိုမြင်လားငါနောက်ကြလို့မဖြစ်ဘူးမိမတော်မှာငါတာဝန်တွေအရေးကြီးတယ်နော်ငါနောက်ကြလို့မဖြစ်ဘူးတာဝန်လစ်ဟင်းလို့မဖြစ်ဘူးလမ်းပြီးလဲတဲ့သူကိုမကယ်ရင်တော့ဖြစ်တယ်။အော်ဖြစ်တာပဲလားဖြစ်တယ်သူ့အတွက်ဖြစ်တယ်အဲ့ဒါဆိုရှမာရိလည်းအလုတ်ရှိတာပဲရှမာရိလည်းအလုတ်ရှိတာပဲအဲ့လမ်းမှာသွားနေတာခရီးသွားနေတာဟုတ်ပြီနော်အလုတ်လုံးမှဖြစ်မှာပေါ့ဟုတ်တယ်နော်ဒါပေမဲ့အလုတ်ကိုနောက်ကျလို့ရတယ်လေးနေသောသူကိုထူမခြင်းမှာတော့နောက်ကျလို့မရမေခွန်းအလုတ်မသွားလို့မဖြစ်ဘူးလားလမ်းဘေးလဲနေတဲ့သူကိုမကယ်ရင်ရောဖြစ်လားရှေ့ကသွားတဲ့လေဝိတွေယေဘရဟိတ်တွေအတွက်အလုတ်နောက်ကျလို့မဖြစ်ဘူးလမ်းဘေးလဲသူကိုမကူညီမမစားရင်တော့ဖြစ်တယ်ရှမာရိကအလုတ်နောက်ကျရင်လည်းဖြစ်တယ်ဒါပေမဲ့ကိုလူကိုမကယ်လို့တော့မဖြစ်ဘူးအကျွေးတင်သွားလဲရတယ်မကယ်လို့တော့မဖြစ်ဘူးအကျွေးတင်ရင်တင်ပါစေငါကယ်မှဖြစ်ငါစာနာမှဖြစ်ဓမြတိုက်ခံထားတဲ့လဲနေတဲ့သူကသူ့ကိုတောင်းဆိုတာရှိလားတောင်းဆိုတာရှိလားမရှိဘူးကယ်လားကယ်တယ်လောတာကအာဗြဟံကိုတောင်းဆိုတာရှိလားမရှိဘူးအာဗြဟံသွားကယ်လားကယ်တယ်ကဲအဲ့တော့လူတယောက်၌ရှိတဲ့စိတ်ထားကိုကြည့်တဲ့အခါမှာခုနကတော့အဲ့လမ်းမှာသွားတဲ့လေဝိနဲ့ယေဘရဟိတ်တွေအလုတ်ရှိလားရှိတယ်မိမ္မာတော်မှာတနည်းအားဖြင့်လူတွေရဲ့ဝိညာဉ်ရေးရာကိုဥဆောင်တော်သူတွေဖြစ်တယ်အဲ့ဆိုလမ်းဘေးလဲနေတဲ့သူတွေ့လားတွေ့တယ်အဲ့ဆိုလို့ရှိရင်အလုတ်ပေါ်မှာထားတဲ့သူ့ရဲ့စိတ်ထားလမ်းဘေးပေါ်မှာထားတဲ့သူ့ရဲ့စိတ်ထားကိုရှင်ကြည့်ရင်သူတို့၌ရှိသောစိတ်သဘောကိုသိတယ်